အကောင်းကိုလူတိုင်းမကြိုက်ကြအောင်လူတိုင်းမကြိုက်ဘူးတနည်းအားဖြင့်ပြောမယ်ဆိုရင်လူတွေမှာjealousy ဆိုတဲ့အိတ်တတရားရှိတယ်တဦးတယောက်တိုးတက်သွားမှာကိုမလိုလားတဲ့စိတ်အိတ်တာဆိုတာလူတယောက်ကြီးပွားတိုးတက်သွားလို့ရှိရင်အပြစ်ပြောခြင်းနဲ့စိတ်အဲ့ဒီတရားဟာလူလောကကြီးကိုလွှမ်းမိုးပြီးထားတာဖြစ်တယ်ပေါ့ဒါကြောင့်လောကမှာအမြင့်မြတ်ဆုံးအကောင်းဆုံးဖြစ်တဲ့တရားတော်ဘာကိုကျင့်ကြံကြုတ်ကိုအားထုတ်နေတဲ့မြတ်စွာဘုရားမြင့်မြတ်မှုချစ်ကျက်မှုကိုမြင့်မြတ်ချစ်ကျက်တဲ့ခုံရည်ချင်းတွေကိုရရှိမှုကိုမလိုလားတဲ့ပုဂ္ဂိုလ်တွေကနောက်ဆက်တာအဲ့တော့ကြည့်လိုက်မယ်ဆိုရင်လောကမှာအနောက်ရှက်ကင်းပြီးတော့ជីវတုတ်တဲ့ပုဂ္ဂိုလ်ဆိုတာခက်ခဲတဲ့သဘောရှိတယ်ပေါ့နော်အနောက်ရှက်ကရှိတယ်အဲ့ဒီနေရာမှာလည်းပဲစဉ်းစားကြည့်ရမှာတော့ခေတ်ဆိုတာမျိုးမျိုးရှိတယ်တဲ့မယ်ခေတ်ဆိုးခေတ်ကောင်းအချိန်ကာလပိုင်းဆိုတာရှိနိုင်တယ်စာပေကျမ်းမှာဆိုထားတဲ့ခေတ်ကာလကိုရှုခ၄မျိုးနဲ့ဖော်ပြထားတာရှိတယ်ကတ္တယုဂတရေတယုဂဒွါပရယုဂနဲ့ကလိယုဂလို့ဘုရားဘာသာကျမ်းစာမှာတော့မဟုတ်ဘူးအိန္ဒိယနိုင်ငံမှာထွန်းကားတဲ့တက္ကသဘာသာကျမ်းစာမှာလူလောကသမိုင်းကိုခေတ်လေးခေတ်နဲ့ပိုင်းခြားပြီးတော့ဖော်ပြထားအဲ့တော့ဘုရားရဲ့ဟောပြောချက်နဲ့လည်းပဲစီးမြော်တယ်ပေါ့ဘာဖြစ်လို့လဲဆိုမြတ်စွာဘုရားကလူလောကကြီးဟာကောင်းလိုက်ဆိုးလိုက်မတည်ငြိမ်တဲ့အနေအထားရှိတယ်ကောင်းတဲ့အပိုင်းကနေပြီးတော့ဆိုးတဲ့အပိုင်းကိုတစ်ဖြည်းဖြည်းရွေ့ရှားသွားတာရှိတယ်လို့ဆိုးတဲ့အပိုင်းကနေပဲကောင်းတဲ့အပိုင်းကိုရွေ့ရှားသွားတဲ့အချိန်ကာလမျိုးရှိတယ်အဲ့တော့မတည်ငြိမ်ဘူးပေါ့အကောင်းကြီးလည်းမရှိနိုင်ဘူးအဆိုးကြီးလည်းမရှိနိုင်ဘူးဒါဟုတ်တယ်ဖြစ်နိုင်တယ်လောကမှာအခြေအနေဆိုတာအဲ့တိုင်းပဲလေကောင်းတဲ့အခြေအနေရောက်တဲ့အခါရှိတယ်ဆိုးတဲ့အခြေအနေရောက်တဲ့အခါရှိတယ်ဒါကြောင့်မို့လူလောကလူသမိုင်းကိုကြည့်လိုက်မယ်ဆိုရင်လောကမှာရှိတဲ့လူသားတွေဟာလေးပုံလုံးကောင်းတဲ့အချိန်ပိုင်းဆိုတာရှိခဲ့တယ်တကယ်ကိုလူတိုင်းဟာကောင်းမွန်တဲ့စိတ်ထားတွေနဲ့အမှန်တမ်းသာကြအာရအေးချမ်းတဲ့အချိန်ပိုင်းကိုကတ္တယုဂခေတ်လို့ခေါ်တယ်လူကိုလေးပုံသလုံးဟာလူကောင်းလေးကြီးပဲနောက်အဲ့ဒီထဲကနေတဖြည်းဖြည်းရောကြလာတဲ့အခါမှာလေးပုံထဲမှာဆွမ်းသာနဲ့ကြက်ချေးရောဆိုတာလို့ကြွက်ချေးရောဆိုတာလို့ပဲလေးပုံတပုံလောက်ကအဆိုးဘက်ကိုရောက်လာတာရှိတယ်အဲ့ဒီအဆိုးဘက်ရောက်လာတဲ့အခါမှာသုံးပုံကပဲလူကောင်းတပုံကအဆိုးဖြစ်လာတယ်အဲ့ဒီခေတ်လဲကြော်ဖြတ်ခဲ့ရတာပဲအဲ့ဒီခေတ်ကတရိတာယုဂလို့ခေါ်တယ်ဒွါပရယုဂခေတ်ရောက်လာတဲ့အခါကျတော့အကောင်းဘက်ကမတိုးပဲနဲ့အဆိုးဘက်ကတိုးလာတယ်ဒါသဘာဝပဲလေစဉ်းစားကြည့်ပေါ့တရက်သီး10လုံးဆိုအဲ့ဒီတရက်သီး10လုံးထဲမှာအပုတ်တစ်လုံးပါလာတယ်အပုတ်တစ်လုံးနဲ့အကောင်း9လုံးတူထားလိုက်လို့ရှိရင်အဲ့ဒီအကောင်း9လုံးကပုတ်နေတဲ့တရက်သီးကိုအကောင်းဖြစ်အောင်မလုပ်နိုင်အဲ့ဒီပုတ်နေတဲ့တရက်သီးတစ်လုံးကနေပြီးတော့ကျန်တဲ့9လုံးကိုပုတ်သွားအောင်ပဲလုပ်တယ်
ကောင်းပြတ်တယ်တော့မရှိဘူးနော်အဲ့တော့လူရဲ့အဆိုးဘက်ကိုရောက်လာအဲ့တော့လူတွေဟာသုံးပုံကနေပြီးအဆိုးကနေတိုးလာတော့လေးပုံဖြစ်လာတယ်ဒရိတာယုကလို့ခေါ်တယ်နောက်တစ်ခါတဝက်စီကောက်တဝက်စီဆိုးနေတဲ့အနေအထားမျိုးကတခါအဆိုးဘက်ကပိုးလာပြန်တယ်လူ၄ယောက်မှာတစ်ယောက်ဖက်လူကောင်းကြံပြီးတော့ကျန်တဲ့လူ၃ယောက်ကအဆိုးအဲ့တော့အကောင်းကတပုံပဲကြံတော့တယ်အဲ့ဒီခေတ်ကိုကလိယုဂလို့ခေါ်တယ်အဆိုးများသွားတဲ့ခေတ်ပေါ့နော်ဆိုးများသွားတဲ့ခေတ်ကောရမမြတ်စွာဘုရားပွင့်တာဟာအဲ့ဒီကလိယုဂမှာပွင့်တာအဆိုးများတဲ့ခေတ်မှာဥပမာမဲ့လေးချောင်းတော့စပွဲကြီးမှာခြေတော့၃ချောင်းကကျိုးနေပြီးတော့ခြေတော့တစ်ချောင်းနဲ့ထောက်ထားတဲ့စပွဲဘယ်လိုနေမလဲချစ်ကြည့်ပေါ့ခြေတော့တစ်ချောင်းနဲ့ပဲထောက်ထားတဲ့စပွဲစောင်းလဲစောင်းမယ်လှုပ်လဲလှုပ်မယ်အဲ့တော့လူလုံးကကြီးဟာအကျင့်တရားတွေပြက်ပြားပြီးတော့လှုပ်လဲလှုပ်တယ်စောင်းလဲစောင်းနေတဲ့အဆိုးဆုံးအချိန်တိုင်းလို့သူတို့ပြောလို့ရတယ်ပေါ့နော်ချိန်ပိုင်းကိုရောက်လာအဲ့ဒီချိန်ပိုင်းကလည်းပဲနောက်ဆုံးမှာလူ၄ပုံဟာ၄ပုံလုံးအဆိုးတွေကြီးဖြစ်သွားတဲ့အချိန်ပိုင်းရောက်လာနိုင်သေးတယ်ပေါ့အဲ့ဒီကျရင်တော့အကောင်းကုန်သွားပြီးတော့အဆိုးတွေလွှမ်းမိုးသွားတဲ့အချိန်ရောက်အဲ့လိုဖြစ်သွားပြီဆိုရင်တော့လောကမှာလောကကြီးတစ်ခုလုံးဟာမိဟုံတောက်ပြီးတော့ပျက်စီးဆုံးရှုံးတဲ့အနေအထားမျိုးတစ်ခုရောက်သွားတယ်အခုခေတ်ကြီးကိုကြည့်လိုက်မယ်ဆိုရင်လည်းအဲ့ဒီဘက်ကိုတာဆူနေတဲ့သဘောရှိတယ်။ဘာဖြစ်လို့လဲဆိုအစွမ်းထက်တဲ့လက်နဲ့ကြီးတွေဟာမိဟုံတောက်မဲ့ဟာတွေကြီးပဲလေကောင်း။အဲ့တော့အကောင်းဆိုတာမမျှော်လင့်လို့မရတဲ့အနေအထားပဲဖြစ်သွားတယ်။ဘာဖြစ်လို့လဲဆိုဖျားပွင့်ကြတဲ့ကလိယုတ်ခေါ်တာကိုအဲ့ဒီကလိယုတ်ကတည်းကမြတ်စွာဘုရားပွင့်တာဖြစ်လို့ဆိုပြီးတိုင်းဆိုတဲ့အဆိုဒီလိုပဲထပ်လာမှာဖြစ်တယ်နောက်ဆုံးအဆင့်အဆိုးဆုံးတန်းကုန်သည့်ထီအောင်ဆိုးသွားပြီးတဲ့နောက်မှာတော့မုန်တိုင်းထန်လို့မုန်တိုင်းပြင့်သွားလို့ရှိရင်လေးပြေးလေးလာတဲ့အချိန်ဆိုတာပေါ်လာတတ်တယ်ပေါ့နော်မုန်တိုင်းတိုက်ပြီးတဲ့နောက်မှာလေးပြေးလေးတိုက်လာတတ်တယ်အဲ့ဒီအချိန်ခါရောက်လာလို့ရှိရင်တော့အဆိုးတွေကကုန်သွားပြီးကောင်းဘက်ကိုပြန်စားလာအဲ့ဒီကနေပြီးကောင်းလိုက်ပြန်တယ်ကောင်းတဲ့သက်တမ်းကလည်းတဖြည်းဖြည်းတက်သွားပြီးတော့နောက်ထပ်အဆိုးဆိုတာလာအောင်မယ်လူတွေရဲ့သက်တမ်းတွေကလည်းမတန်မရှိအသင်ခြေတန်းထီအောင်ရောက်နတ်တွေတဲ့တောင်အသက်ရှိတဲ့အဆင့်ထီအောင်ရောက်သွားတယ်နောက်ပိုင်းမှာလူတွေအကျင့်ပြည့်သည့်အတွက်ကြောင့်သက်တမ်းတွေကပြန်ဆုပ်ယုတ်လာဒါသက္ကဝတိသုတ်တံမှာဒီတိုင်းပဲဟောထားတာဗျာနော်ဒီတိုင်းပဲဟောတာအဲ့လိုအကောင်းနဲ့အဆိုးကျုံနေတာသောဝတရားကြီးတို့ဖြစ်ပြီးတော့နေအဲ့တော့ကောင်းခြင်းဆိုခြင်းရဲ့အဓိကအကြောင်းကတော့ဘာလို့ဆိုရင်တရားတွေအားလုံးရဲ့မကောင်းတဲ့စိတ်တွေသဘောထားတွေမကောင်းတဲ့စိတ်ဓာတ်တွေလွှမ်းမိုးလာခြင်းဟာမကောင်းခြင်းရဲ့အကြောင်းတစ်ခုဖြစ်တယ်ပေါ့မြတ်စွာဘုရားပွင့်လိုက်လို့ခံစားသွားတဲ့အနေအထားမျိုးတော့ရှိတယ်မြတ်စွာဘုရားပွင့်သွားတာပြိဋိဘံဆံသွားတာအခုနေပေါင်း2600 2500ကျော်သွားပြီဆိုတော့တဖြည်းဖြည်းဆိုးဘက်ကအာသာလာမှာပဲတော့ခုချိန်မှာအဆိုးဆုံးလို့မဆိုရသေးတဲ့အချိန်လေးရောက်တဲ့အချိန်မှာကိုယ်တိုင်ကောင်းနိုင်သမျှကောင်းအောင်ကြိုးစားဖို့ကလွယ်ပြီးတခြားလုပ်เสียပါမှမရှိပါဘူးမြတ်စွာဘုရားကိုယ်တိုင်ကိုယ်ကပဲဒီကလိယုဂထဲမှာပွင့်လာတဲ့အခါမှာကြီးမားတဲ့အနှောက်အယှက်တွေမျိုးစုံကြုံရတယ်လူသားတွေကနှောက်ယှက်တာလို့နတ်တွေကလည်းပဲနှောက်ယှက်တယ်တော့ကောင်းတာမကြိုက်တဲ့လူစုဆိုတာရှိတယ်လေကြည်ပါလားခုနကကလိယုဂဆိုရင်ကောင်းတာမကြိုက်တဲ့လူက4ယောက်မှ3ယောက်ရှိတယ်
ကောင်းတဲ့ကြိုက်တာတယောက်ပဲရှိတာအဲ့တော့အမြဲတမ်းသူကမကောင်းတဲ့ကြိုက်တဲ့လူတွေများနေ